제두로심 에가 마하파니타 모고스야로피아지 아마라푸라뮤 밍글라예타드마용지보드윈 9월 10일 62년에 호짜송마로무아토 따나무라가 9제 띠아로 တရားအထုတ်ရတယ်ဆိုတဲ့ဥစ္စာဘယ်နဲ့ကြောင့်အထုတ်တရားဘုန်းကြီးကတော့တိုက်တွန်းပါလိမ့်မယ်လို့မေးတော့ဒါကဓမ္မရေသနာမှာတရားရှိနေလို့တရားအထုတ်ခိုင်းတယ်လို့အောင်းမရတရားရဲ့ခန္ဓာကိုယ်ထဲမှာရှိပြီးနေတော့ဒါဒီတရားတွေကိုအထုတ်ရမယ်လို့ဆိုတဲ့ဥစ္စာဟောတာဒီတရားက တရားကမမျိုးရှိတယ်။မင်းနဲ့တဲ့တရားတစ်မျိုး၊ကျူးတင်တဲ့တရားတစ်မျိုး။မမင်းမဖြူတဲ့တရားတစ်မျိုး။ဟုတ်ပါဘူး။တပည့်ကြ။ဟုတ်ပါဘူး။အဲဒါကဓမ္မရဲ့ခန္ဓာကိုယ်ရောမှာတရားတွေကလည်းဆွဲချင်းမင်းနဲ့တဲ့တရားလည်းရှိတယ်နော်။ဟုတ်ပါဘူး။ဖြူတဲ့တရားလည်းရှိတယ်။ဒါကြတဲ့အမေဖြူရတဲ့တရားလည်းရှိတယ်။မမင်းမဖြူတဲ့တရားလည်း ဩတဲ့မှာကဏ္ဍမှာတရားလေးမျိုးတောင်ရှိနေတယ်လို့မှတ်ရအောင်။ဟုတ်ပါဘူး။ကဏ္ဍတရားကမျိုးရှိပါသေးတယ်။လေးမျိုးလေးမျိုးသိချာချာမှတ်ကြပါဩတဲ့ဖြင့်တရားနာကြတယ်ဆိုတာဥစ္စာ။ဒီတရားလေးမျိုးကိုသိလို့အရေးကြီးတယ်။တရားနာတဲ့ကာရမှာဒီခန္ဓာကိုယ်မှာတရားလေးမျိုးရှိတယ်နော်။ဟုတ်ပါဘူး။တရားလေးမျိုးရှိပြီးဒီကာရနေတော့ဒီတရားလေးမျိုး ယူစားရင်ပြီးကြတာဟောဒီတရားကရှိတဲ့တရားဒီတရားမရှိတဲ့တရားဒီတရားကဖြင့်ရှိပြန်လဲအယောနောက်ဖြင့်ဒီမကောင်းတဲ့တရားဒီတရားကမမြင်ဖြူတဲ့တရားကိုယ်ကိုင်တရားလို့ပါပဲဆိုတော့ဒါကသိအရေးကြီးတရားကမမြင်ခန္ဓာကိုယ်ကံတရားလေးမျိုးရှိတယ်လို့ဆိုစမ်းမှတ်ထားပါဘုရားတရားဘယ်နည်းမျိုးရှိ ရှိတယ်ဆိုတာသိသိချာချာမှတ်ထားတာ။အိုးတို့တွေကလည်းတရားနှမျိုးတဲ့အောင်းနဲ့ကောင်းတာနဲ့မကောင်းတာမှန်ပါပါ။ဒီလိုမျိုးကမှတရားကကြွယ်လွယ်နေတယ်။ရဟန္တာတရားနှမျိုးရှိတယ်လို့ခင်ဗျာ။ကောင်းတာနဲ့မကောင်းတာပဲတရားဒီနှမျိုးရှိတာပဲလို့ဒီလိုအောင်းနဲ့နေကြတော့ဘုရားရှင်ကိုရမနေကြီးညာနဲ့ဝေဖန်လိုက်တဲ့ခါကျတော့မှ မင်းတို့ဒီလိုအောင်းမဲ့နေတဲ့တရားလေးမျိုးရှိတယ်ဆိုတာသိချာမှတ်ရမှာ။ဘယ်နည်းရှိပါလဲ။လေးမျိုးမှတ်ထားကြတဲ့ဆံပါရဂရမကိုမှန်ပါပါဘုရား။ဘုန်းကြီးကဒီဂရမတွေကိုထိုးထိုးထွန်းထွန်းမှန်မှန်ကန်ကန်စစ်စစ်မြင့်မြင့်ကြည့်ကိုသိစေခြင်းတဲ့။မှန်ပါပါဘုရား။အဲ့တော့ဂရမတွေသိကြတာလေအတိကနည်းတော့ပြောနေ ပြောတာညာနဲ့သိကြတယ်ဟိုအကောင်းနဲ့ဆိုးရှောင်ပြီးတာပါပဲမှန်ပါဗျာဟိုကိုညာနဲ့မှီသလောက်နဲ့ကိုထောက်ပြီးဒီကလာနေပြန်တော့တကယ်လူရင်းတွေဟာနေပါသေးလားဆိုတာတကယ်သိရှင်းကြည့်မှသိမှန်ပါဗျာရှင်းကြည့်မှသိဗျာဂန္ဓာရဲ့ဃာရမလို့ဘယ်ရှင်းရပါလို့လို့ဆိုတော့ဃာရမလို့ ဒီရှာကြတယ်ဆိုတော့ဂရမဝိသံဃာကိုယ်ကြီးအတွက်နဲ့ပြည့်စုံချာရအောင်နော်ဒါခန္ဓာ၅ပါးဒဂရမတွေခန္ဓာကိုယ်ကြီးထားပါတော့ဒါကကျွဲခန္ဓာကြီးကျောင်းခံပေးကလားခန္ဓာကခန္ဓာကဘာခန္ဓာလဲဆိုတော့ဝေဒနာခန္ဓာပါပါခန္ဓာကဘာခန္ဓာပါလဲယူပခန္ဓာစားကြတယ်ဘယ်တော့ကိစ္စမရှိဘူး ဝေဒနာခံစားခြင်းလို့ရှာကြတယ်။ဒါကဓမ္မတို့ချမ်းသာခြင်းရလားလို့မေးလို့ရှိရင်ဖြင့်ဘယ်နဲ့ဖြစ်ကြ။ချမ်းသာခြင်းလေဆိုတဲ့ဆက်လာကြတယ်။ခန္ဓာကိုယ်ကြီးထဲမှာချမ်းသာတဲ့ဝေဒနာကပါပြီလား။ချမ်းသာတဲ့ဝေဒနာကြီးကပါပြီလားဖြစ်နေတော့ဒီဝေဒနာအတွက်ဒါကတည်းကတော့
ဒီကံကိုယ်ရင်းနဲ့ပတ်သက်ပြီးကြတာသူခင်ကြမင်ကြပါလေ။မှန်ပါဗျာ။ဒီကံကိုယ်ကြီးကိုဝေဒနာကိုခင်ကြ။မှန်ပါဗျာ။ခန္ဓာရောဝေဒနာခန္ဓာ။မှန်ပါဗျာ။ဝေဒနာခန္ဓာမခင်ကြဘူးလား။ခင်ကြပါဗျာ။ဩခန္ဓာကြီးကလည်းဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပဒါဝေဒနာနဲ့ဝေဒနာခန္ဓာကြီးပေါ့ဗျာ။မှန်ပါဗျာ။ဒီဝေဒနာခန္ဓာကြီးကိုဒကာဓမ္မတွေကမသိတော့ခင်ကြ။မှန်ပါဗျာ။ဒါကြောင့်ဝေဒနာပရိစ္ဆာတဏှာမှန်ပါဗျာရှင်းမှန်ပါဗျာဝေဒနာပရိစ္ဆာမှန်ပါဗျာခန္ဓာခန္ဓာတဏှာပဲမှန်ပါဗျာခန္ဓာခန္ဓာဘာလဲမှန်ပါဗျာခန္ဓာခန္ဓာတဏှာဆိုဒီတဏှာရှိနေတော့ဩဒီခန္ဓာကြီးခင်းတယ်ဒီခန္ဓာကြီးခင်းလို့ရှင်းမယ်ဒီခန္ဓာကြီးကိုကျွေးဖို့မွေးဖို့ရှာမှပဲမှန်ပါဗျာရှာရတဲ့နာကနောက်ထပ်ပွားပွားပါဘူး။ဒါဖြင့်ဝေဒနာပရိစ္ဆာတဏှာရှင်းမလားတဏှာပရိစ္ဆာပရိယေတနာတဏှာကြောင့်ခံမိပါဖြင့်ပရိယေတနာဆိုတာရှာမင်းဘောရဂရမလေးဘာများလုံးနေကြလုံးနေတဲ့ခါကျတော့တပည့်တော်ခန္ဓာကိုယ်ကြီးကိုတပည့်တော်ခင်တဲ့တွေ့တပည့်တော်စီဝါရှာကြတယ်မှန်ပါပါဘုရားတဘောကြဘာလို့ကြတာဒီတော့ပါပါဘုရားတခါကျလက်ပဲရှာလိုက်တော့ဥမာရင်တို့လက်ပဲရှာပါမှန်ပါပါဘုရားဥမာမျိုးလက်ပဲရှာပါအိုးဒီခန္ဓာကိုခင်းနေတာရှာတယ်မှန်ပါပါဘုရားဒီခန္ဓာကြီးကိုခင်းနေတာဒီခန္ဓာခင်းနေတာမှန်ပါပါဘုရားတဘောကြဒီတနာရှိတာတော့ဒီတနာလေးအညံ့ထွက်လာတယ်ဘယ်လိုအညံ့ထွက်လာလဲမဲတော့ဒီတနာကနေနေပြီးရှာတဲ့တနာဆိုတော့အညံ့ပေါက်မပေါက်ဘူးလားအဲဒါကမှလေဝေဒနာပရိစ္ဆတနာတနာပရိစ္ဆပရိစ္ဆတနာလို့မှတ်ထားချင်တနာကြောင့်ခံပြီးပရိစ္ဆတနာတနာပေါ်ခြင်းဒီဝါကျနေကြတာလားအင်းတဏှာပွားနေကြတာလားမေးကြပါလို့တဏှာပွားနေကြတာဒါဘာမှတန်ရမရှိတာမာဟိကံကပါဠိတော်မှာတဲ့ဘုရားသခင်ကိုရမေကြီးရှင်အနန္ဒကပြိဿသမုပ္ပါလွယ်ပါတယ်လို့ပြောတာမလွယ်ဘူးกว่าမြင်ဖြင့်နေတာကိုမင်းမသိဘူးလို့ပြောတာဒါဖြင့်ဒကာမတော်ကခန္ဓာကြီးပေါ့ဘုရားနာနေကြတဲ့အားလုံးကဓမ္မတွေခန္ဓာကြီးမှန်ပါဗျာဝေဒနာပရိစ္ဆာတဏ္ဏမှန်ပါဗျာဒါကခန္ဓာခင်တဲ့မှန်ပါဗျာခန္ဓာခင်တဲ့ကဏ္ဍရှိနေတဲ့ဓမ္မတွေကြတော့ကိုယ်ခန္ဓာအတွက်လည်းရှားမှန်ပါဗျာသတိခန္ဓာတွေခင်မြန်တော့ရှားပါဗျာဩရှားတဲ့ကဏ္ဍဘွားဘွားပါဘွားရှားတဲ့ကဏ္ဍဘွားလာတော့ဟိုးတကယ်တကယ်ကျော်ရုံမှာတဲ့ဥဒ္ဓမောင်တို့ကစဉ်းစားတာโอ้ดิขันธ์ขึ้นเนี่ยตนาอ่ะฌานนี้โหตนาโหป๊อกฌานนี้โหตนาป๊อกคว้าล่ะกี่ลูกล่ะครับเนี่ยตนาดิก็เลยถึงเดกาธรรมก็ดีใจนี่ล่ะฌานนี้แต่ตนาป๊อกคว้าสิล่ะฌานนี้โอ้เดกาติสุเนาะนิมานญาณมาอะเถหลุล้ำหยอดเนี่ยก็จ้าดิเดกาธรรมเนี่ยဒီကံကင်းလို့ဒီရှာမိတဲ့လောက်ကတနေ့မှမအားတနေ့မှကမအားတော့ဩဒါရီကညင်းနေတဲ့တရားကအလားလို့ကိုယ်ကမသိဘူးမသိပါဘူးဗျာညင်းနေတဲ့တရားကအလားလို့မသိပါဘူးဗျာဒါဖြင့်ဓမ္မသင်္ကြန်ကြီးပါလို့ညအမောင်ကြီးသွားတယ်ညအမောင်ကြီးသွားတဲ့အခါကျတော့မိုးဝေးရဲ့ကိုက်တယ်ဘဝရဲ့ထွက်လိုက်တဲ့ကဲ့လေမှန်ပါဗျာဘာကံကဲ့မှန်းတော့မသိဘူးမှန်ပါဗျာသေတော့သေတာမှန်ပါဗျာသေတော့သေတာပါဗျာသေတော့ပါဗျာဒါပြန်ခင်ဗျားလေဘာကံကဲ့မှန်းမသိဘူးနော်မှန်ပါဗျာအဲဒီကတော့ရောက်ပါတယ်မှန်ပါဗျာရှာမိတဲ့တဏှာကြောင့်မှန်ပါဗျာအဲဒီကတော့ရောက်ပါတယ်ဘာကံကဲ့မှန်းမသိဘူးခင်ဗျားလေကတော့ခက်နေတယ်မှန်ပါဗျာဒါထုံးကြမယ်ဆိုပြီးဒီလိုရဲ့လို့ဖြစ်ရှာတာပဲဒါကဘုန်းကြီးမကန်းတော့ဘူးတို့တော့ငွေငွေလေးကြိုက်ကြအများကြီးမလေးဘူးတော့ရှင်နဲ့
သဘောကျမင်းများရဲ့သောကနာကဖြင့်ဒီကရိုးရိုးလူကြီးတွေကကိုယ်ခန္ဓာခင်ရင်ကရှားမှာပဲဗျာကိုယ်သားဗျာခန္ဓာခင်ရင်တော့ဒီရှားတဲ့တဏှာကြီးဒီကဓမ္မတို့ငင်းရတဲ့တရားလားဖြူပွဲတဲ့တရားလားဒီတရားပါဗျာဒါနဲ့ဒါလေးကဒကာဓမ္မတို့ဒီခန္ဓာလေးပေါ်လာပေါ်လာဒကာဓမ္မဒီခန္ဓာလေးပေါ်လာဒီကံတော့ဒီကံလေးဒီကံဓမ္မကိုဘာလို့မှာလို့မဲရတာကြတော့အိုးခရရဟောတာလေဝါဒနာဝါဒနာသူရှိတဲ့ဝါဒနဲ့ထွက်လာတဲ့အပြီးကဝါဒနဲ့တရားဥပဒ်တယ်မပြောခင်မှာမပြောခင်ထဲမှာရှိတဲ့အပြီးမျိုးစီအပြီးကမပြောခင်ကိုသိနေတယ်ဟောတာဘုရားဒီမှာခင်ဗျားတို့ကဲမှာဖြစ်တဲ့တရားကခင်ဗျားတို့ကိုပဲအရှာခိုင်းအရှာခိုင်းတဲ့တရားကခင်ဗျားတို့ပဲပဲလို့ဟုတ်ကြောက်ဆရာသိကောင်းပါဘုရားဒီလိုတရားခင်ဗျားတို့ကအရှာသေးကြိုက်သလားကြီးကြီးကြီးရင်းနှီးကြီးကလားအရှာကြီးကြိုက်သလားမေးရမင်းသိကြကြားပါဘုရားမဟုတ်ဘူးနဲ့အဲ့မသိဘူးမသိဘူးပြေးပြီလားဘယ်လိုများပတ်ကြပါလဲခက်ကြွယ်ဟဲ့ဘောကြောက်ရတာကမူဝေးလေးကြိုက်ရသေးတာကံနေမူဝေးကြီးကြိုက်ရတာကံကောင်းတယ်မျက်စိလဲဘုံလေးဓမ္မဘယ်လိုပါလဲမျက်စိလဲခင်ဗျားတို့ကဆံရလို့မဟုတ်ဘူးအပေရလို့ဖြစ်နေတယ်ဟုတ်ကဲ့ခင်ဗျားတို့ကြာမျက်စိလေတွေပယ်ရတယ်ပါဘုရားတို့တော်ဒါလေးကိုဒကာဓမ္မတွေကအပြစ်တော့မယူကြဘူးဘုရားကိုင်ရတဲ့ဒီတိုင်းမကြမ်းဘူးဘုရားကျွတ်ကရင်ကဘုရားနောက်ကရင်ဘုရားဒီလေးရံနေတော့လူတွေကခိုက်တယ်ဘုရားကဲဒီကညာကခိုက်တဲ့ရင်ကြည့်ပြီးဒီကရကသူ့လက်ကိုက်နေတာသူ့လက်ကိုက်နေတာဘာကိစ္စကြီးอ่ะဘာမှကိစ္စမရှိဘူးအပယ်သွားရင်တော့ရင်းမိလားရင်းပါဗျာအဲ့ကြဲရတာမာရိကာနသုတ်ပါဟောတယ်လေဝေဒနာပြိစ္ဆာတဏှာတဏှာပြိစ္ဆာပရိယေတနာပရိယေတနာဆိုရှာမိတဲ့တဏှာဒီဟာကခန္ဓာရှင်နဲ့တဏှာဒီဟာကရှာမိတယ်မာရိကာကမှမမှတ်လိုက်စမ်းဟုတ်တဏှာနှမျိုးပါလားမျိုးခန္ဓာရှင်နဲ့တဏှာကတစ်မျိုးခန္ဓာကိုယ်ကိုရှံမိခြင်းတဲ့တဏှာအမျိုးပါဘုရား။ဩဒါကြက်ဘယ်မျိုးရှိလဲ။မျိုးပါဘုရား။တဏှာဝိသပရိယေတနာတဲ့ခမရဲ့ဟိုသွားတဲ့ဒီသွားတဲ့ဒါကြက်တို့ခြေရမရှိသွားရခြေရောင်းခြေရဲ့ရောင်းလဲသမတ်ရှိသွားရအမှန်ပါဘုရား။ဒါပရိယေတနာကပေါ့ဗျာ။တဘုရားကြောင့်ဒီပရိယေကနာဖြစ်ပါလေမျိုးမေးမလို့ဖြစ်ရ။ကနာကြောင့်ဖြစ်။ဒီကနာရဲ့ဝိနည်းကြောင့်ပေါ်လာပါလေမျိုးမိုးပေါ်ကြလာလို့မေးတဲ့အခါကျတော့ဒီခန္ဓာခင်လို့ပေါ်။ဒါဖြင့်ဝေနံပရိစ္ဆာကနာပရိစ္ဆာဒါဖြင့်ဒကာဓမ္မကပရိယေကနာနာဆိုတာသင်ရှားပါပရိယေနာပရိစ္ဆာလာဘုံ။ဟောခင်ဗျားတို့အရှာကောင်းတော့ရကြ။မှန်ပါဗျာ။ရကောင်းတော့ရပါဗျာ။အင်းရတဲ့ဘဝဖြစ်ပြီ။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ဒါကြေရတယ်လေရတဲ့ဘဝလေးပေါ်လာ။မှန်ပါဗျာ။အင်းဒီရတဲ့ဘဝလေးရကြတယ်ဒီဥမာလည်းတော့တတ်မအောင်လို့အလိုလိုရတာလားရှာမိတဲ့ဒီနာကြရ။မှန်ပါဗျာ။ဒီကြမိတဲ့ဒနာရယ်ဘယ်နဲ့ကြောင့်ဒီပေါ်ရပါလဲခန္ဓာဖြစ်တဲ့ဒနာကြောင့်ဒီကနာအလိုလိုပေါ်လာလားလို့မင်းမသိကြခန္ဓာကြောင့်ပေါ်ခန္ဓာကြောင့်ဒနာပေါ်တယ်
ာမင်းတဲ့တရားကအပြင်းခိုင်းဘယ်လိုအပြင်းခိုင်းဒါဖြင့်ဒါလေညံပြုံးလာဥမာတဲ့တဏှာပြုံးအဲငါတော့မရမ်းအပဲလေးပါရောက်တဲ့အလုံးလုံးနေတယ်ဗျာပြုံးမြန်နေတယ်ဒီမှာဖြစ်ရတယ်ဒါကြံကြပဲဘာမှလည်းပြုံးနေတယ်။အမေလေးကတော့မှလည်းပြုံးနေတယ်။ဩော်ဒါဖြင့်ဘယ်ဓမ္မလဲ။မွေလေးကနေတော့ပြုံးလို့မရှိသေးဘူး။ပြုံးနေတာ။ဒီမှာတော့ခဏ။ဘောလုံးမရေခင်ပါလို့ပြုံးနေတာ။ဉာဏ်တဲ့ဒီကံလေးပြုံး။ဒီကံလေးပြုံးမကြ။မာနောတ္တမောင်ကိုသိဆိုးဘူး။တော်ပါဘူး။ကဲဒါဖြင့်ခန္ဓာယကနာဖြစ်။တဏှာရှိလို့ရှားရတဲ့ကောင်ပေါ်။မှန်ပါဘူး။ရှားရတဲ့နာယထိုက်တော်တော်ရရ။မှန်ပါဘူး။သဘောကျ။မှန်ပါဘူး။ကောင်းပြီ။ဒါဖြင့်ဩဒုပရိစ္ဆသမုပ္ပါဒ။ဒါကဟိုတက္ကမေယျလုံးလေတဲ့ပရိစ္ဆသမုပ္ပါဒမဆုံနဲ့။ဒီအိမ်ယွန်းပရိစ္ဆသမုပ္ပါဒလို့မှတ်ပါ။မှန်ပါဘူး။ဒါတက္ကမေယျလုံးလေတာဘုရားဟောတော်။မှန်ပါဘူး။အိမ်ထဲနဲ့ဖြစ်နေတဲ့ပြိဿသမုပ္ပါဒ်ကိုခေါ်တာ။ရှင်းတယ်။ရှင်းပါဘူး။ဒါဖြင့်ခန္ဓာလေးဝေဒနာပြိဿတဏ္ဍာတဏ္ဍာပြိဿပြိဒနာပြိဿလာဘောပြေချာမှာပြိဒနာပြိဿလာဘောလာဘောလိုက်လာဘောဆိုရပြီ။အဲဒါကြကြရတော့ဘယ်နှဖြစ်သွားလဲ။ပြုံးပြုံးလာလေနောက်ကြရကမရရတဲ့ခါကနေရပြုံးပြပြုံးရခင်ဗျားတို့ပြုံးမှာမသက်ပါဘူးနော်မသက်ပါဘူးမသက်လာဘူးတကယ်တည်းပြင်းတယ်တဏှာကပြင်းတယ်လို့ရှားတဲ့တဏှာကပြင်းတယ်လို့ပြုံးတာရှားတဲ့တဏှာကမြင့်တဲ့တရားကဖြူစင်းတဲ့တရားပြင်းတယ်မြင့်တဲ့တရားကပြင်းခိုင်းတယ်မြင့်တဲ့တရားကြီးမင်းနေရတော့ဘုရားသဘောပါဟုတ်ပြီဒါဖြင့်လာဘပြိဿလက်ရနိုင်ရပါရောတဲ့ဒီစီတဲ့ငူတော်ရပါရဲ့လာဘပြိဿဝိမိတ်ရှေရောဆုံးဖြတ်ချက်မှန်ပါဗျာဒါကသားဖို့ဒါကသမီးဖို့ဒါကအိမ်ရတတ်တာတဲဖို့ဒါကအခုယဉ်နှီးဖို့မှန်ပါဗျာအမှားလေအတော်ကျဲလားအတော်ကျဲလားလာဘံပြိဿဝိနည်းပြောတယ်ဆုံးမဲ့လျှောက်တကယ်ကြောပါလို့ဆောက်ချဝေးရလားအင်းတို့အရင်လေးကရင်းနှီးမတူဘူးကွာနည်းနည်းချက်ရအောင်လို့ကွာတို့တို့တိတ်တိတ်ပါလို့ရတော့အဲ့တော့ကိုရှင်းဝေးတာဟုတ်မတော်သူကြည့်ကုန်ခဲ့တယ်အဲ့လိုမြည့်ကြည့်ကြရနေတော့လာဘံပြိဿဝိနည်းပြောလာဘံပြိဿဝိနည်းပြောဒါလေးရတာနော်ရတာမှာဒါကလေးရသိကျင်တာကတခြားကြောင့်ဟုတ်ဘူးလေသူမှန်းသိတဲ့အခါကျရင်ဟာဖိမနှင်းတော့ဘူးနင်းမလို့ရှင်းမယ်သိခြင်းတို့လားအတင်းပြင်းမှဆိုသဘောကျဘယ်လားအတင်းပြင်းမှဆိုပါအဲ့ဒါခင်ဗျားတို့ကရှင်းနာနာကဥမာနဲ့မတို့ဥပမာလို့ပြိဿမှုကလွယ်တယ်ကွာရှင်းနာနာကခရီးကွာချက်လွယ်တော့ဗျာအဲ့ဒီသောတာပန်ဉာဏ်နဲ့တွေ့လိုက်တာပြိဿမှုပြန်တာတော်တော်ချင်းချင်းမြင်ရှိတယ်ဩမင်းဟာကမင်းမြင်နေမင်းပြောနေတာမင်းဉာဏ်လေးလက်နှစ်သက်တော့ရှိတယ်ကဲကွာတာပြန်နေပြိဿမှုကလွယ်တယ်ဆိုတော့အိမ်တော်ပြိဿမှုကကြည်ကြန်းဆိုတော့ပြောဖို့ပြောတယ်အခုရေဓမ္မတွေလည်းဒီကံဟောပရိသတ်ကရှိတဲ့သာသနာ့တောင်ကျက်မြောက်ကျက်နဲ့ဒကာစိတ်တွေရတယ်။ကိုယ်ကိုကိုယ်ကံဉာဏ်ဖြစ်တဲ့ပရိသတ်မှုပါကြတော့သီးကံမသိလိုက်ဘူး။ကိုယ်ကံဉာဏ်ဖြစ်တဲ့ပရိသတ်မှုပါကြတယ်။သီးကံ။ဒါရဲကတော့သီးကံ။ဒါရဲကရေကံတွေသိကြတယ်ကျက်ကြတယ်မှာရည်ရည်မြညာဖုံလို့ပေါ်ပြရွတ်ကြတယ်။ကိုယ်ရင်ဖြစ်နေတဲ့ပရိသတ်မှုပါကြ။ဒါကြောင့်ရှင်နာကသူသိရအောင်ရှိရဦးမသိတာကတော့ကွာမဟုတ်သေးပါဘူးဆိုကြဟောကြ။အမှန်ပါဗျာ။ရင်းနေပါသေးတယ်။အာရမဓမ္မတော့ဒါကအိမ်ဝင်ပြိဿတမှုပါ။အမှန်ပါဗျာ။ဘာပြိဿလဲ။အဲဒါကြောင့်ဝေဒနာပြိဿ။အမှန်ပါဗျာ။ဒနာပြိဿ။
ိတ်ရရှိတာဒါပြလိုက်ကွာမဟုတ်ပါဘူးညောကဥဇာမင်းတော့သိင်းကွာမဟုတ်ပါဘူးဒါကလေးအမြတ်တွေရိပ်ပဲခွဲထားလိုက်ကွာအမှန်လေးတခါလေးတခါကျဲဆုံးမြတ်ရချမ်းနေတာမဟုတ်ပါဘူးမချကြဘူးဒီကဲရမ်းနေတယ်ဘောဖြစ်ကြတယ်ဒီသူမြတ်ချက်ကလေဘာနဲ့ဆုံးမြတ်ရချတာဘုန်းတော်ဆိုတော့တဏှာဒိဋ္ဌိနဲ့ဆုံးဖြတ်ချက်ချမ်းမဟုတ်ပါဘူးဒါကကိုသိင်းရသရတနာမှန်ပါဗျာတရားငါ့ပိုင်တော့ငါ့กว่าရေးကြရတာဒါလို့ဆိုလို့ကိုရရေမဖြစ်နေနဲ့မှန်ပါဟုတ်ကဲ့ဒီဒီဝိနည်းရှိရတာဒါကငါ့သားတို့ဒါကငါ့သမီးကိုဆိုတော့မှန်ပါဗျာဒီဒီဝိနည်းရှိရတာပါမှန်ပါဗျာတဏှာဝိနည်းရှိရမှန်ပါဗျာဒါဖြင့်တဏှာလည်းဆုံးမြတ်ရဲ့ရှာဒိဋ္ဌိနဲ့ဘုရားရှင်ကပေါ်ရပါဘုရားဒါပြဝိနည်းဖြစ်ရဆိုရင်ဝိနည်းဖြစ်ရဆိုရင်တဏှာဒီကံဝိနည်းဖြစ်ရဆိုတာဒီဆုံးဖြတ်ခြင်းချရရတာလည်းဒီကြီးကိုဝေဝုံပုံငါဘုရားဒါကနာဘုရားဘာလဲပါဘုရားဘုရားနာသာသမီးကိုမှန်ပါပါဒါကမင်းဖို့ဆိုဖို့မှန်ပါပါမလာကြဘူးမှန်ပါပါအင်းဒါဝိနည်းချက်ချမှန်ပါပါဘယ်လိုချက်ရှားတဲ့ဥစ္စာဘုရားတဏှာနဲ့ဒိဋ္ဌိဖြင့်တာကွာမှန်ပါပါဒါဓမ္မကဘယ်လိုပါလဲတဏှာနဲ့ဒိဋ္ဌိဖြင့်တာဥမာရံဥသမောင်တို့လူစုတွေကဒကာသစ်တို့လူစုတွေကလူ့ဒီမှာစိုးဟုတ်ပါဘူးလူ့ဘာမှစိုးဘာပြဲတော့တဏှာပြဲတဏှာပြစ်တာကိုလည်းလူ့ဘာမှစိုးဟုတ်ပါဘူးဒိဋ္ဌိပြဲမှာကိုလည်းလူ့ဘာမှစိုးပါဖြစ်တာကဘာပြဲတဏှာဒိဋ္ဌိပြဲနေတယ်ဆိုတာသိကြပါလားဒါကငါသာသမီးကိုဆိုတော့ဒါငါယင်းကိုဟုတ်လားဆိုတော့ဒိဋ္ဌိကဘာဝင်ဒါကသိစေထားဖို့ဆိုတော့တဏှာကဘာဝင်ဒါနဲ့ဆုံးမြတ်တဲ့ဈာန်ရဲ့အခါမှာဘယ်လိုလဲပြပါလဲငြိမ်လက်ပဲရင်းကြကြရှာတော့ဘာတွေ့လဲ။ဒါကြောင့်တရားဓမ္မလိုလာပံပရိစ္ဆဝိနည်းရှော။သနာလေးပေါ်လာကွာ။သဘောကျလား။အဲဒီလုပ်ဒီတရားသေးကိုတော့အမြဲလုပ်နေတာပဲ။လုပ်ခင်ကတော့အခုဇော်ရုပ်မြင်တဲ့တရားလို့ပဲထင်။ဟုတ်ကဲ့ဒီတော့ခြင်မူးရအမမခြင်ဘူးကမင်းမခြင်ဘူးကမင်းတကယ်ဆိုရင်လည်းခြင်မူးရလားသူပါဗျာအခုဒီကြေကြေးတော့ဘယ်နဲ့ကနာလေးကြီးနဲ့ဆုံးခဲ့တယ်ချက်တာကနာလေးကလည်းဒိဋ္ဌိကလည်းအမဲရေးကြရဩဒါဖြင့်ဘုရားရဲ့ဓမ္မတွေအခုမကောင်းကြဘူးဆိုဖြင့်ဘုရားတော်ကလည်းရှင်းပြအောင်ပါပဲတို့ရောဒီလမ်းဒီကံကိုဆရာတော်မောင်နဲ့တွေ့ပြန်တော့လေတရားသိရင်ဒါရီမဖြစ်ပါဘူး။ဒါရီမဖြစ်ပါဘူးတဲ့သူနင်းနေသူအနာရှိသိရှိဆိုလိုပဲတရားကြွေးပါဘူး။ဘုရား။ဘုရား။အနာရှိသိရှိအမှန်ရှိရအမှန်ရှိရ။တို့ရောခင်ဗျားတို့ပါဒီလိုဆရာသမားတွေနဲ့မတွေ့ပြီဆိုတော့ဒီမှရင်လိုက်တော့။အပဲကြောင့်ပါ။ဘုရား။ဘုရားရဲ့ကဲဒါဖြင့်ဒီပြိဿသမုပ္ပါဒ်တကယ်ပြည့်ပဲသုံးပြည့်ခြင်းချပါသူများပြိဿသမုပ္ပါဒ်ကိုယ်ဝန်းနဲ့ဖြစ်တဲ့ပြိဿသမုပ္ပါဒ်ကိုယ်ဝန်းနဲ့ကိုယ်ငါတို့ချက်ဒီကြီးလေးများပုံနေတဲ့အခါကြလို့ချင်းဟဲ့ဒီကြီးဝေဝရများတို့လာနေတဲ့ပြည့်စည်းအဲဒါကသူထုတ်ပြအမယ်ပြည့်စည်းအကျိုးရှိနေတယ်ဒါကအရေးပြုံမှာတော့မတန်းဘယ်လမှတက်သေးရှိတယ်ဒါကဘယ်လောက်ကြာလာလဲရှင်ဒီလမကုန်လို့ရှင်အကားပြိမ္မာအကျုံခံတွန်းထုတ်အစိုက်ရှိနေနဲ့ဝေဘူးရရောမရှိဘူးဒါကဝိနည်းရှာဝိနည်းရှာဆိုတာကလည်းပါတယ်ဆုံးချက်ဝေဘာမိုင်းကြပြီးဆုံးချက်ရချာရှင်းရအင်းဒါကညာတော့ဖြင့်ဒါကကျေအိမ်ကောင်းဆောင်ကလုတ်သလားအိမ်နောက်လက်ကလုတ်အိမ်ကောင်းဆောင်ကောင်းတာဖြစ်ရမယ်ကြောက်ချင်တယ်သူကရှိကပဲသွားမယ်ပြောတယ်သူကရှိကအဲ့အကနာတို့က
သူများကဝင်ရှုလို့ဒီဝိနည်းချက်ချနေတယ်ဒါကဘာလို့ဒါကဘာလို့ဒါကဘာလို့ဆိုပြီးတရားကောင်များဝင်ပြီးစကားထုတ်လိုက်တဲ့အခါကျတော့ဒါကတက်ကရှင်းနက်ကမရှင်းဘူးမရှင်းဘူးမပြောစမ်းပါနဲ့မအော်ရထုတ်လိုက်ပြီးငါငါပဲသွားစမ်းပြတယ်ဒီနည်းကငါငါပါတယ်မရှုစမ်းပါနဲ့မင်းတို့ကန်းကန်းမလိုက်ပါနဲ့အမရေဘောင်းနဲ့ဒီဒီလေးပဲကြာဥမာရင်ပြီးခဲ့တယ်နော်ဟုတ်ဆုံးရတဲ့ကြာတယ်ကဏ္ဍနဲ့ဒိဋ္ဌိတယ်တဘောကြတယ်ဘယ်လိုပါလဲကဏ္ဍနဲ့ဒိဋ္ဌိနဲ့ဆုံးရတဲ့ကြာတယ်ဟိုအိမ်မှာတူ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 ဒီအိမ်မှာတူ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 လူကြီးတိုင်းကပြောတဲ့အသွားရရတာတကယ်ကဘာရှင်းလို့လဲဆုံးရတဲ့ကြာတယ်ရှင်းမင်းနော်ဒါကြတော့တို့တို့တို့ကသဘောပါလား။မှန်ပါဗျာ။ဘာတွေလုပ်နေကြလဲ။ဘယ်ဘာမှမတော့။မလေး။ကြည့်ရင်ပြောလိုက်ရတာကသူများတော်သေးပြီလား။မှန်ပါဗျာ။အခုကတို့တို့တိတ်တိတ်သွားမယ်လေးပဲမြို့ပါလား။မှန်ပါဗျာ။ရှင်အနန္ဒကလွယ်တယ်ဆိုလို့ဘုရားတခင်ဘုရမေကြီးကဲမင်းအိမ်ရင်းပရိစ္ဆာမဟုတ်ပါမင်းပြောစမ်းဆိုတော့ပြောဖို့ပါ။မှန်ပါဗျာ။အခုခေါင်းရတဲ့ဓမ္မရေအခုဒီကဘုရားရေချာခေါ်ပြောတော့မှာ။ဩဒီလို့ကဒိုးလည်းလုံနေတာ။ဒီကျန်တဲ့ဟုတ်မဟုတ်တကားသိကြည့်။ဝေဒနာပရိစ္ဆာ။သနာပရိစ္ဆာ။ဒီသနာကြောင့်ခန္ဓာကိုယ်နဲ့သနာကြောင့်ဟောပရိယေသနာရှားပါလေ။ရှားလို့ပဲတက်တယ်တော့ရပါလေ။ရတဲ့ပြည့်စုံကိုဆုံးမဲ့ချရပါလေ။ဒါကညာဇာဒါကနေကံ။ဟမ်။ဒါကဥဇာမင်းဇာဒါကအဲသာလေးတို့သမီးလေးတွေအတွက်သုပိရိကလာဝိမိတ်ရှာသုံးမြင့်ရဲ့ချမ်းနေရတာတခါကျော်သုံးပေါင်းပေါင်းကတခါကျော်လည်းငါသုံးယောက်ရှိတယ်ဘာလဲလာဦးလားတပါးလုံးကြောင်နေတဲ့သုံးမြင့်ရဲ့ချမ်းသုံးမြင့်ရဲ့ချမ်းလေဆိုတာမပေါ်လာဘူးလားဒါကဒီသုံးမြင့်ရဲ့ကတခါတက်ကလက်တယ်ရှာသုံးမြင့်ရဲ့ချမ်းတာဘယ်လိုမှချမ်းနေပါလိမ့်လုံးသနာရည်ရချာပါဘုရားရှင်းမလားရှင်းပါဘုရားချာပါဘုရားဩသနာနဲ့ရည်ရချာနေတာဆိုတော့တရားဓမ္မတို့ကသာဝိသမီးတွေကဝေဘာနာလားလူကြီးကူကောင်းကလူကြီးကူမကဝေဘာနာလားသုံးပြချက်ချရလားမေးဘယ်နှပြောလူကြီးကူပါဘာနဲ့သုံးပြချက်ချသနာရည်ဒါကြောင့်လူကြီးတွေကတွတ်တရားဓမ္မရှင်းနေနောက်ပြီဆိုပြီးကြွားလုံးထုံညာတော့လေသူကဒိဋ္ဌိကနာရှင်းနေတယ်လို့မသိရောဘုရားဓမ္မတို့အမှန်တရားရှင်းတော့မှန်ပါဗျာဘုရားတနာဆက်ပါဘုရားဘုရားမောင်ပဲနဲ့မှန်ပါဗျာဘာသာတဲ့ပြီးတော့ဖွင့်ရတယ်ဒီငယ်လူငယ်ရင်းနဲ့လာပြီးအဲ့ရအနေနဲ့ပြောပြန်တော့လေနင်တို့နေရာမဟုတ်ဘူးမင်းအပေါ်ပါလို့နေရလို့ဆိုပါလေ။ဘယ်လိုလဲ။အမေကြောက်ပြန်ရောလည်းပဲကျဲ။ဘယ်တော့မှလည်းကန့်ထုတ်ကြတယ်။ကလေးကလေးပြည်နေတာနေတော့နေရမှာမဟုတ်ခဲနဲ့။အမေကြောက်ပြန်ရေးပါလား။ဘယ်လိုနေရလဲ။ဘူးကြီးနေတယ်။ဒါကြောင့်အပေါ်ကျမှာပြိတ္တိနေပြီးအပေါ်ကျမှာမွေးတယ်ဆိုရင်မင်းမကြည့်သေးလေကြာ။ရင်းမိကလားအဖေကပြိတ္တိနေတယ်သူကိုလာလာဆရာဘွားရှိရဖြစ်ပါဘူးဒီကဘွားဖြစ်တဲ့လူကြီးတွေကြီးပဲတယ်ထဲမှာနေကြတယ်ဆိုတော့ရင်းမိဖြစ်ပါဘူးဒါကြောင့်ခင်ဗျားတို့ကဘုရားကိုပြရသေးတာနင်းတော့နေရာမဟုတ်ဘူးမင်းကြောက်ကြရပါလားတကယ်ကြောက်ရတာပြောဘူးလားပြောဘူးပါဘာပတ်ထန်တော့မပြောက်စီမဲ့အတော်ဆုံးတယ်ဒီကဓမ္မတို့ကြည့်မှရှောင်နေတယ်နော်ယုတ်တာတပည့်တို့ဘာပြစ်မှမရှိဘူးလို့အာရမတရားတော်လုံးနဲ့တောင်းခဏပြစ်ရှိတယ်လို့ယူကူမယူဘူးယူပါဘူးဗျာမယူပါဘူးတဲ့ယုတ်တာတပည့်တို့ရောင်းဝယ်တော့မှဒါဗန္ဓိကပြန်မှုသာရင်လည်းပါလို့အမြဲဆန်းနေထွက်တယ်အဲ့ဒါကသိလိုက်တာပဲအင်းရဲ့ရောက်လာမှတော့ဖြင့်ဒီလိုလုပ်ပြီးရှောက်ပြီးလုပ်တော့တကယ်ပြည့်ပြီးပြီမရှိပါဘူးမသိသေးတဲ့ပြန်မခေါင်းကပြောတဲ့စကားလုံးနဲ့လူလာကူလာလို့ချင်းဒီကရက်ရက်ပါလားရပါပါဘာလို့သူတို့နေရာမဟုတ်ဘူးမှန်ပါပါဘူးနေရာဘူးရေးမိခလားအမ
မလေးတကယ်မှလည်းငါတို့ဒီပြည့်မှာညသိကြကြတော့ဒါအိုးအိုးလို့ကြောက်တယ်လို့မဆိုနဲ့မသိတဲ့လူကြီးဖြစ်ရမှာသိကြကြတော့ကြောက်ရမှာပေါ့အဲ့ဒါလေးတဏှာဒိဋ္ဌိပြိဒနာတဏှာဒိဋ္ဌိပြိဒနာပြိဒနာဒိဋ္ဌိလာတော့ရတယ်နော်လာတော့ဒိဋ္ဌိလာတော့ရခြင်းကိုဒိဋ္ဌိဆိုဝိနည်းခေရောဆုံးမြတ်ခဲ့ချက်ဒါကဥဇာဒါကမင်းကဒါကသာသာဒါကသမီးကသုဘိကရဒါတွေဝိပန်ပိရိကရဆုံးမြတ်ခဲ့ချက်တကားကျွေရဒါဖယောကဘုရင်တလုံးမပုံပါဘလုံးမလိုပါဘူးခင်ဗျားတို့ဩဒီအိမ်ငယ်ပြိဿတမှုပါမသိလို့ရှိရင်ဒကာကမလေးညာတိုင်းဒီဝါရဲ့အကြောင်းညွတ်တိုင်းညွတ်တိုင်းဒီဥစ္စာလုံးနေတော့ပါပဲမဟုတ်ဘူး။ရောက်လာရင်လည်းဒီချုပ်ပြစ်ထားတယ်လို့မရှိဘူး။မရှိသေးတဲ့အခါကျအဲတို့ဒီလိုပြောကြောင်းညွှန်လာတဲ့အဲသင်တဲ့လူနဲ့ရှင်းတော့ဖတ်တူးလို့ပြောတယ်။မှန်ပါဗျာ။တော်တော်ကြာတဲ့အခါမှာလေးသာကွာဒီလိုထားတော့မဖြစ်သေးဘူး။သောတနာတို့သိက္ခာနာမြှောက်ချက်တနာစောင့်ချက်ဖို့ဝယ်ရဲဆိုပြီးဒီကလာလူကြီးလို့တဲ့ပုဂ္ဂိုလ်ကအပန်းကောင်းဆုံးတယ်လို့ထင်ရ။မှန်ပါဗျာ။ဘယ်မှာလဲမရဲအော်လာကြီးတော့။မှန်ပါဗျာ။ရင်းမြေမြေမှာပေါ်တဲ့မှန်ပါဗျာ။ပေါ်လာတာမတူဘူးလား။မှန်ပါဗျာ။အဲ့ဒါကဒကာဓမ္မရေလို့ဆရာရင်ဓမ္မရင်ကိုပြောနေရတာ။အော်ကျိုးကဘာမှအပြစ်မရှိဘူးထင်တယ်။ဒီဥစ္စာတွေကသီလလည်းမကပ်ဘူး။မှန်ပါဗျာ။ဓမ္မရည်လည်းမှန်ပါဗျာ။ဝိပဿနာလည်းမှန်ပါဗျာ။ဒီကံနဲ့လည်းတော့မြင်းနဲ့တရားကြီးဆိုတော့ဖြူကိုဒီရင်ကြောက်ကြလေးဆိုလို့မရဘူး။မှန်ပါဗျာ။ဘာလို့ဆိုရလဲ။မှန်ပါဗျာ။ပေါ်ကြ။မှန်ပါဗျာ။အဲ့ဒါခင်ဗျားတို့တဲ့ဘယ်ကနေဒီကကကအပယ်သွားကြတာလုံးမေးတော့အိမ်ထွန်းကနေသွားတာမှန်ပါဗျာရင်းမိကြအိမ်ပါဗျာဘယ်ကနေသွားပါအိမ်ပါဗျာတကယ်ကြောင့်မရင်မိဘူးနော်ဒါကြောင့်ဆရာတော်ပြောတာမှန်ပါဗျာမရင်မိဘူးတကယ်ကြည့်ရမရင်မိဘူးဒီဥစ္စာကကဲကွာဒါလေးလည်းဝေဝံပြီးတော့ဘုရားရှိခိုးပြီးအဲ့ရဲ့မရှိတော့မှန်ပါဗျာအင်းသူဘုရားရှိခိုးတာလည်းဖြစ်ထဲတယ်မှန်ပါဗျာလူလုပ်တယ်အခုတော့ဘုရားရှိခိုးငါကြည်မှာလားမကြည်ပါဘူးဒီဘိဇတ်ဘုရားကအပေရသွားပြီမှန်ပါဗျာဒီမှာတော့သာဒီဘုရားရှိခိုးတယ်မှန်ပါဗျာဒီနေ့တော့မောတယ်မခိုးလေးပါဘူးဆိုတော့ဘယ်ပါတော့မပါတော့ဘူးဟာဒီကမပါဘူးတဲ့ကဲဒါကြောင့်ဒကာဓမ္မတို့ဝိနည်းရှိရဆုံးရည်ချက်ပါပြီတဲ့။ကဲဒါဖြင့်ဒကာဓမ္မတို့ခန္ဓာကစတယ်ဆိုတာသိကြပြီ။ဘယ်ကစလဲ။ခန္ဓာကစတယ်ဆိုတော့ပြောလိုက်ဒါဖြင့်ခန္ဓာကြီးနှိမ့်ဆက်လိုက်တာအပယ်ရောနှိမ့်ဆက်။ဒါဖြင့်ခန္ဓာပါသစ္စာဆိုတာဒုက္ခသစ္စာဆိုတော့မှတ်လိုက်သမ်းပါကိညာပုဂ္ဂိုလ်ကိုနှိမ့်ချက်ပါလေ။မှန်ပါဗျာ။ကိညာပုဂ္ဂိုလ်ကိုနှိမ့်ချက်ပါလေ။အပေရောက်နှိမ့်ချက်။မှန်ပါဗျာ။အဲ့ဒါခန္ဓာဒုက္ခသစ္စာဆိုတော့ပေါ်လာ။ပေါ်လာ။သူနှိမ့်ချက်လိုက်တယ်သူကဘယ်ရောက်ကုန်လဲ။မှန်ပါဗျာ။ရှင်းပြီနော်။မှန်ပါဗျာ။ဟောပြီ။ဝိနည်းဉာဏ်ပဋိစ္စသံဃာရာဘော။ဝိနည်းဉာဏ်ပဋိစ္စ။မှန်ပါဗျာ။သံဃာရာဘောဆိုတော့ဩော်ဒီကောင်ကကိုယ်ရှုပြည့်တဲ့ကုန်။မှန်ပါလာလေးတည်းကကျမှန်ပါဗျာနည်းနည်းကျွတ်ကျွဆဆလေးလုံးဥမှာမှန်ပါဗျာဘယ်လိုပါလဲကျွတ်ကျွဆဆလေးလုံးဥမှာပဲဆိုတော့ဆံတဲ့ကပိုးလာမလားကျွတ်ပြေလို့ဘုရားမှန်ပါဗျာအဲ့တော့ဒါကဘယ်နေဟာမှန်ပါဗျာတပည့်ကျမှန်ပါဗျာအဲကျွတ်ပြေတော့တော့ရယူပါလေမှန်ပါဗျာဒီလိုမဆုံးမကြဘုရားကိုယ်ကိုယ်ရည်ဒီတိုင်းဒီချိန်မှာမကြမ်းမှာမတော်ဆိုရင်ရသေးတယ်ဒီချိန်ကြီးညမကြမ်းမှာလို့ရှင်ဓမ္မန္တရဖြစ်ကြည့်ရဲ့ဘယ်တော့မှဓမ္မန္တရပါလိမ့်ဘယ်တော့မှဈာတော်မှာမချားစေခြင်းတောက်လျှောက်သွားကြတယ်ဒါကြောင့်ဘလို့ဆိုးတယ်ဘုရားသိခင်ကဓမ္မျိုးနော်တရားပြည့်ခြင်းကအဲ့တော့ဘုန်းကြီးတို့ကဒဂါရမတွေသတိပေးကြဒဂါရမတွေခင်ဗျားတို့တရားတော်တိုင်းဖြစ်ရတာနော်ဘုရားဟောရင်လည်းခင်ဗျားတို့ဟောရင်လည်းတရားတော်တိုင်းလားဘုရားနားရတယ်ဒဂါရမတွေကိုနာကြားလို့လားဒါလားတရားတော်တိုင်းဖြစ်ရဘုရားမြို့ပြေရောက်လာတယ်ဒဂါရမတွေရှင်းရင်လားကတရားကိုတရားပွက်လိုက်တာဘုရားအဲခင်ဗျားတို့တရားစင်မှန်တာခံရမှာကျိုးလို့
မယ်ဒါကြောင့်အရေးကြီးတယ်ဆိုတာပြောနေလေဆိုတာအိမ်ဝန်ပြိစ္ဆာမှုဘက်ကဥမာရင်တမ်းမသိသိပြန်သိသိတယ်သိပါပါဘုရားဓမ္မဓမ္မတရားကျွယ်ဖြစ်လိုက်တာကဒီဘက်တက်တယ်ဖြစ်တယ်မှန်ပါပါဒီဘက်ရောက်ရင်လည်းရောက်ပါဘူးရောက်တယ်ဖြစ်လို့ရှိရင်ဒီဘက်ရောက်ရင်တော့လည်းဘယ်ဘက်ကလျှော့ကြအောင်ဖြစ်အင်းဒီဘက်ကမဟုတ်တာလည်းရှိပေသေးတယ်ဒီဘက်ကလျှော့ကြအောင်လို့ဆိုဒီကဝိနည်းရှာလုပ်နေပြန်တာတော့မလားဘုရားအဲဒါဒီဘက်တက်လည်းခင်ဗျားတို့ကတဲဦးမြေဆောင်ထိုးလာအင်းဒီဘက်ပြက်ပြန်တော့အဲဒီမြေဆောင်ထိုးနေတယ်လို့တခါကျော်လူတိုင်းမသိဘူးမသိပါဘူးဒါကြောင့်ဘုရားရှင်ကဘုရားမြတ်ကြီးကရှင်နာနာကပြိဿတို့ကလိုပါတယ်ဒီလိုတော့သစ္စာဉာဏ်နဲ့တွေးတာတောင်းတိက္ခဏံဆိုတာဒီအထက်မြောက်ဒိဉ္စပေါ့ဗျာသောတာပန်ဉာဏ်နဲ့ဒီတွေးတာတောင်းပေါ်လို့လို့ရှိတယ်ဗျာပြိဋ္ဌာန်သမုပ္ပါဒ်ဟာဏီရောဟနာသူ့နာမလဲလို့တရားဓမ္မကြီးအပေကြီးရောက်နေကြတာပေါ်ပါဆိုပြီးဒါပေါ်ရှာသူ့နာမလဲလို့အဲ့ဒီရောပြိဋ္ဌာန်သမုပ္ပါဒ်မင်းတို့ကနာမလဲတော့တရားဓမ္မကြီးအိမ်ဝဲကနေပြီးကလာဘုရားရှိနောက်မှာပဲဒီဘောဝင်ဒီကလာဘုရားရှိမောက်ကံရေပဲကွာမှန်ပါဗျာဘုရားကလာဆိုတော့အိမ်မဘုရားရှိကြတယ်မှန်ပါဗျာအဲ့ဒီအောက်ပါပဲသူတို့ဘယ်ရောက်သွားကြမှန်ပါဗျာကဲဘယ်တော့ကြောက်စက်မှန်ပါဗျာဒါကြောင့်အိမ်ရောပြိဿာမှုကမင်းမသိဘူးဆိုပြီးဖောချက်မှန်ပါဗျာကဲဒါလည်းဒကာဓမ္မတွေကလည်းဒီပြိဿာမှုကဖြစ်ပြန်ကြိုက်ကြလားကိုယ်ကိုယ်ပိုင်ညာနဲ့တွေးကြတယ်မှန်ပါဗျာအိမ်ဒီဆက်ကြိုက်မှန်ပါဗျာကျင်းမင်းရောခဲတာပြန်တစ်ခေါက်ပြန်ညာအောင်လို့ဝေဒနာပရိစ္ဆာသနာပရိစ္ဆာသနာကြောင့်ရှာမင်းရှာမင်းရဲ့သနာဖြစ်ပြီအဲရှာမင်းပြီးတော့သနာပရိစ္ဆာပရိစ္ဆာပရိစ္ဆာလာတော့လာတော့ပရိစ္ဆာဝိသေချောတစ်ခါချုပ်မဲ့ချက်ခန္ဓာညာဝိဒါနေဝိဒါသာဝိဒါသမီးကိုအစရှိခြင်းနဲ့ဆုံးဖြတ်ချက်ချလိုက်တာတရားဓမ္မရူတာလေးတော့ဖြင့်ခြေသေးလေးရလဲကြားတယ်ကိုယ်လည်းအကြောင်းမြင်ရတဲ့အခါဒါရရတော့သမီးကိုခြေလေးဝယ်လိုက်မှတော်မှာဒီမဲ့လာပြီလာသေးဘူးလားအင်းဒီလိုများလာလို့ရှင်တိမ်သေးလေးရလဲကြားတယ်ပြီးတော့ရောက်မှလည်းရတယ်ဆင်းနေရှိတယ်ပြီးအရွယ်လေးနဲ့လည်းအတော်ပဲမလောက်ပုံကြီးခင်ဗျားတော့မလာဘူးလားဝိနည်းရှာမလာကြဘူးလားဝိနည်းကျန်ပရိစ္ဆာခြံတရားကိုအဘွားကြမင်းညချချပြီပါလာရနော်ဌာနရကလာတယ်တမီးလေးကတမီးလေးကဝတ်နေလေအင်းအကြောင်းရင်းရတော့အင်းပြုံးနေနောက်ကနေကြည့်နေသေးတယ်ဘောဝတ်စားပြီးတော့ကံပြုံးဒါတဲ့ဒီနေ့ကလေးကောင်းမွန်လို့ဝတ်တော်ကံတော့မင်းပါတာပြုံးပါဘာဖြစ်ကြလဲဆိုပြုံးတာတော့လို့မေးရင်ဌာနရကဖြစ်တာကွာဌာနရကဖြစ်ရင်းနေဗျာကဲရတဲ့ငရဲမလို့ဆန္ဒရကဖြစ်ပြီးဒီကလာတဲ့ဒီဥစ္စာရှိကိုဆဲရတာဆန္ဒရကပြိဋ္ဌာဆန္ဒရကကျန်းခံပြီးဒီကလာငရဲမလို့တမျိုးလာအောင်ပါအဲ့ကြောင့်ခဲရဒနာပြိဋ္ဌာပရိယဒနာပရိယဒနာပြိဋ္ဌာလာဘောလာဘောပြိဋ္ဌာဝိနည်းကျဝိနည်းကျပြိဋ္ဌာဆန္ဒရကောမလာဘူးလားအဲ့ဒီဆောင်ရရကလည်းဖြစ်ပြီးကလာလာတဲ့အခါကျတော့ချင်းတရားဓမ္မတွေဒီဘက်ကပါလာတော့မလို့ဆိုလို့ချင်းကွာဘုရားဝတ်စားလဲစားဘုရားကလည်းခဏကမင်းနဲ့မမြင်အောင်အစင်းလျှောက်မင်းမမြင်အောင်အစင်းလျှောက်မစ္စရိယဝန်းဘာဝန်းလားမစ္စရိယဝန်းလားဒီဟာလေတရားဓမ္မကမေတ္တရာဝင်လာတယ်ဒီဟာလေးသင်နဲ့ဆက်ပြီးကျွန်တော်တို့ဝန်ွေကြီးနဲ့ဘယ်လောက်ပါလို့ရေးရလားဒီအတွက်တွေနှုတ်တာမရှိပါဘူးရှိပါသေးတာမေတ္တရာပါပဲရေးပြီလားဒီအတွက်တွေကတော့တရားကျေထဲထားလို့တော်ပါအတော်ပါပါအဲဘယ်တော့ကြောင့်မတော်တော့ဘူးမေတ္တရာဒါသူများမေတ္တရာပြန်လာတာတရားကျေကိုယ့်အနေနဲ့ကိုယ်သာအဲ့ဒါအကြောင်းညည်းတဲ့ခါကျတော့ခါဝတ္တဘောတိုးတော်လည်းဒီအမြတ်တော်ဟုတ်လားအမြတ်တော်မင်းကြီးတို့ဘုရားမင်းကြီးတို့သူတို့နဲ့တွေ့ကြုံပြီးဒီကရကောပြန်လဲဒါလေးကသာသာပိခာမေ့ရမေ့ရဘယ်နဲ့ဝုန်းမှုစားမှုတွေဆိုတာလဲချိုးတယ်ကောင်မချိုးချမ်းရဘူး
အဲ့ဒါရင်ဒါဘာဖြစ်တာလုံးပြီးတော့မသိရရှိမသိရရှိလာတော့ဂါရမတွေဘယ်လိုဆုံးပြဲထားလိုက်ကြလဲဆိုတော့ဖြစ်မတော်ပြန်သိမ်းတာတော့ဒီချိန်မကောင်းဘူးလို့သားလိုက်ဗာလိုက်ကြအမလေးတရားနာတယ်မြစ်ပြရလည်းလာပါရင်ပြန်သိမ်းအင်းပြန်သိမ်းတဲ့ဥစ္စာကမဟာပြောက်ချည်ရဲ့ဆိုတဲ့ဒိဋ္ဌိနဲ့သိမ်းလိုက်ဘာနဲ့သိမ်းဒိဋ္ဌိတရားဖြစ်တစ္ဆာလည်းပြန်သိမ်းတာများခင်ဗျားတို့အပြည့်မရှိဘူးချင်းနေနေတစ္ဆာလည်းပြန်သိမ်းတာကလုံးစေခြင်းလို့သိမ်းတာပဲဆိုမလားတရားဓမ္မတို့မြစ်ပြရနဲ့သိမ်းတာသဘောပါလားဒါကအိမ်ပြန်ဖြစ်သလားအိမ်ညွန့်ဖြစ်အိမ်ညွန့်ဟောဒီလိုကြောင့်မူပါကလည်းအာရယာဓမ္မလည်းသိတယ်ပဲအိမ်ညွန့်နေတယ်တော့ဒါကြောင့်ခင်ဗျားတို့ကကိုယ့်အိမ်နဲ့ကိုယ်နေတာကြက်ကြက်ချင်းဘယ်မှမသွားလေအဖြစ်တော့ငဲပါရဲ့အမှန်တရားတော့သုံးပြီသုံးပါပါတတဝါသေးသွားကလည်းနဲတော့အဖြစ်ကိုဖြစ်နေတယ်တဲ့ပြီးတော့ဘာဟုတ်လဲတော့သူကမေတ္တရာနဲ့မသွားလားသွားပါပါရည်ရည်ကလာပါနာပါလာညာကဲဟာသမီးရဲ့အဲ့ဒါအလကားဘုန်းနာရီဘုန်းအင်းမလုံးညာရီလုံးရောင်းတော့မဟုတ်ဆရာဖွင့်နေလိုက်ခြင်းဖြင့်ဒီကြီးကိုမျောမြင်ကြည့်တာပေါ့ဘုရားအင်းဒါကဒီကြီးကပါတယ်ဘယ်မျောလာဘုရားဘုရားတကယ်တော့ဟဲ့ခင်ဗျာဖြစ်စေအဲ့ဒါကိုမြင်ရဲ့ကျမ်းနာတာကိုပြန်ပြောနေပြိဿာမှုကလွယ်တယ်ပြောလို့ကြီးกว่าတယ်ကအိမ်ငန်းပြိဿာတမှုပါလူတိုင်းဖြစ်တယ်တဲ့ဒါလည်းဘုန်းကြီးကမှဝိပဿနာဉာဏ်နဲ့ဒကာရမတွေဖြတ်ပေးလို့ရှင်းကျွန်တော်တို့အတုတမရှိဘူးပြောတာမပြောတော့ပြောတာဒကာကျော်ပြောမှာပြောပါဘူးဖြတ်လိုက်တဲ့အတုတော်အခုဒကာကိရှင်းစမ်းကနာပြိဿာပရိဒနာပရိဒနာပြိဿာဓာဝပြိဿာဝိသေယံပြိဿာအဲဝိသေယံပြိဿာဆိုပြီးတော့ဒီကြားလေးတစ်ခုထည့်လိုက်ပါဦးနော်ဝိသေယံပြိဿာဆုံးဖြတ်ရချတယ်ဣဇောကနာဣဇောကနာဆိုတာကတခြားဟုတ်ပါဘူးတရားဓမ္မကအလုံးကိုဒီအလုံးကိုအာကျုံမှာလဲပြောင်းပြီးလုပ်တော့ပဲကွာဒီကြားတစ်ခါလဲလုပ်ပဲဆုံးရတဲ့ကြဒီကံရဲ့ဝိစိတ်တရေလို့တော့ပြအာရှိပါတော့ဘာလို့ဘာသာလုံးနိုင်ငံရအချင်းကြီးကလုံးလာကြရချိုးပြီးကဣဇောကနာဆိုပြီးအလွန်ကြီးကျယ်တဲ့တဏှာဒိဋ္ဌိပေါ်လာဘောလာကြအဲဒါဖြစ်တယ်ကဲမဣဇောကနာဖြစ်တယ်ကဲကတော့ပြောတော့တခါတော့သိသေးတော့သိသေးတော့ဧကတန္တရှင်းလားဣဇောကနာပရိစ္ဆပရိခောပရိကံပရိစ္ဆမေထရိယသိသိတဲ့ခါကြရရှင်သိသိတာကဒကာဓမ္မတို့ဘာဖြစ်လို့သိသိကြတာလဲလို့မေးလို့ရှင်ဖြင့်ဒကာသိဖြေတတ်ပါဘူးသူများမြင်ပါဆိုသူတို့တကယ်လည်းမတည်းနဲ့သိနေကြအောင်ပြောင်းနဲ့ရှင်းပါဆိုတော့ဟုတ်ပါဘူးဟုတ်ပါဘူးရိတ်နေကြလားသင်ဆိုပါတော့ဘုရားကျော်ဒီတော့နေရာမသုံးဘူးဆိုနေတော့ဟုတ်ပါဘူးအခုရှင်လည်းရမှာမဟုတ်တော့ဘုရားကကာကွယ်လိုက်ရသင်္ခါရီရှင်းတဲ့ကဘုရားမှသိပြီဒီဒီရှင်းတဲ့တရားမဟုတ်ဘူးအခုလည်းတို့ရပြီတဲ့ဆိုတော့ဘုရားမေးအဲ့ဒါအသာတော့ဆွန့်လိုက်ဥမာပဲကျေတယ်လို့မဆွန့်လိုက်ဘူးလားဆွန့်ပါဘူးဗျာ။ဘာလို့လဲဒီကြောင့်ရင်လို့ကုလတိဒီလိုပဲနေရာစကားဒါကြောင့်ကိုယ့်အတွက်ဓမ္မတော်ဆရာမဲ့ဆရာမဲ့အရင်ကတွေးနေရသေးတယ်ဆိုတဲ့အသွားမျိုးတကယ်ကဖုံးနေဖြစ်လာတာမလားဘူးလားဒါကြောင့်မေဆွေရံပိတ်သာတဲ့ဒကာဓမ္မကဝန်တော်ပြီးကတာသူသိနေဆဲလိုက်ပြီးဟိုလူလာလို့အမြင်မခံနိုင်တော့မှန်ပါဗျာခန္ဓာရည်ရောခန္ဓာရည်ရောကဲဒါရင်ဘယ်လိုကြံဘုန်းလို့မေးတော့မေတ္တရိယာသိကြအားရဲ့ဟောသွန်တော်ပြီဒကာဓမ္မဒီနေရာကိုနင်းလို့ဖြစ်တယ်ဘုရားလက်အခြေအနေရှိရတဲ့အခြေအနေရှိကြလားဘာလို့ကြံလဲသိနေသွားပြီ
ောကြည့်ရတယ်။ဘောကြည့်တယ်ဆိုတော့ဘောရင်းကြီးကဒုက္ခနဲ့တုံ့ပြန်ဒီလိုရတဲ့ရှိသေးတယ်။ဒီသာတဲ့ဉာဏ်မှတောင်းလျှောက်နော်။တဏှာလေးနဲ့တောင်းလျှောက်။ဒါကြောင့်မစ္စရိယမစ္စရာအရေခေါ်တောင်းလျှောက်။ဒီလိုမစ္စရိယကအရေခါတဲ့တောင်းလျှောက်မှုလားတဲ့။သဘောကျ။အရေခါကျေးဇူးပေါ့ကြောင့်မူကြောင့်ဘယ်ကွာလို့အရင်ကငယ်တော့မတော်ကြတော့ဘူးတဏှာကလေးပါလေလမ်းတင်ယူမှာဒီရောက်မရောက်ဘူးရရောက်ပြီလေဒီရောက်ပြီဒါမရကအရက်ကံမရိစ္ဆသတ်ကြတာနာနဲ့လက်နဲ့ရှာတယ်ကွာမြတ်ကြီးကလည်းမင်းမသိဘူးလေဒီလက်နဲ့ဘာဖြစ်လို့ကဲညာနာကြောင်းကဲတဲ့ထားတာကဲတကယ်ကြီးရင်းတယ်လည်းမမရမှာဆိုလို့ကိုအမျက်လည်းရင်မကြသေးလို့ရှင်မျက်တော်ရေးတော့မင်းကွာဆောင်ရဲ့ဘာလဲမကူဘူးဒီလားရတဲ့ဒုက္ခရောက်ဖို့ဘယ်နဲ့ကံတော့လို့နေတဲ့ခါကြတော့မှဒကာဓမ္မကိုမစ္စရိယကြောင့်အရက်ခဆိုတဲ့အဆောင်ရှောက်နိုးလာအဲ့ဒါကြောင့်ဒါလည်းနဲ့တို့ဒကာတို့အမျိုးမျိုးကိုမလို့လာဘူးလားအဲ့ဒီဒါကြောင့်ဒါနဲ့ဖြစ်ပြီးတော့ဒါနဲ့ဖြစ်ပြီးတော့မြင်းကဘုံဘက်ကနေလောက်တာပါဘယ်နဲ့ရောလုံးဖြစ်ပါလိမ့်မတော့လို့မဲဖို့မလိုဘူးလားမလိုပါဘူးဒီကဲသူ့ကြောင့်ငါပြန်တွေ့မတွေ့ရဘူးဒါကြောင့်ကတော့စောင့်ဖို့ရတဲ့စိတ်ဓာတ်တွေထောင်းပါအဲ့ဒီတော့ဆောင်းပါလိမ့်စောင့်ဖို့တဲ့စိတ်ကဘယ်လိုလာလဲသဘောကျမင်းတို့ရကဲလာပါလေမင်းတို့မေးလို့ရှိရင်ဒီကြောင်နဲ့ဆက်ရကုန်သွားပါရင်းနေလားဒါပြန်နောက်ဆုံးလေးပြန်ပြန်ရောက်မယ်ခန္ဓာခန္ဓာအဖြစ်ဒါပြန်ဓမ္မကိုအလုံးစုံခင်ဗျားတို့ကားတယ်ရှင်းတယ်ပြန်လုံးမှာပဲဆိုတဲ့အသွားရဲ့ခုသေးတာလေခမရုပ်ကြီးအင်းဘယ်ကျိုးမှလုတ်ပါလို့မလုံးလို့ဒါကတည်းကဘုရားသီသာမမှုလို့ရှိတယ်ဘာလို့လဲဆိုရင်ဘယ်နဲ့ပြောပါမိစ္ဆရိယမိစ္ဆရိယဘယ်ကြောင့်လားပါလိမ့်လဲမေးလို့ရှိရင်ကိုယ့်ပြည့်စုံအလွန်နဲ့ပဲသဘောကျဘယ်နဲ့ကြောင့်အလွန်နဲ့ပဲတော့ဖြစ်ရပါလိမ့်မလို့ဆိုတော့အိုဝေဝုံကြတာသဘောကျဘယ်နဲ့ကြောင့်ဘုရားကတော့ရပါလို့ဘုရားရတာပဲရတာဆိုတော့ရှာလို့ကျန်တာကကျားရုံနဲ့ဒါမှမဟုတ်တော့ရှာတာကဲဒါကတော့ဖုတ်ပြီးလိုက်ပြီဟုတ်လားအိမ်နဲ့လုံးနည်းနည်းလေးဆက်နေလို့ဆောင်းလို့ရှောက်လို့ဟုတ်လားအမျိုးမျိုးကောင်ကောင်နေလုပ်ပြီးသားပါသူတို့ရှာနေတာတခြားတာမဟုတ်ပါဘူးကိုယ့်အတွက်တစားခြင်းလည်းမရှိပါဘူးနေခြင်းလည်းမရှိပါဘူးလူကိုယ်တန်းဖို့ပါဒါကြီးကိုဖုတ်ပြီးဒီလိုတော့ပါပြီလေဒါကတော့ဘာလို့ရတာလဲဆမ်းတော့ကြောင်းကျွတ်တယ်စားရင်မရှိဘူးပဲခုလူရတန်းလူရအားကြောင်းဆောက်နေတာတန်းတန်းဖရာကျင်းနေတာတန်းတန်းရတယ်ကတော့ရှမ်းတယ်တာတာတာမတော်ရပါဘူးခုရတဲ့လက်နဲ့တင်နေဘယ်နဲ့ခုကြောင့်ခုရပါလေဘယ်လိုဆိုပါဘယ်လိုရမေးရနေတယ်ကြောက်ပါလေကိုကြောက်ပါဆိုတော့ဘာကြောင့်ဘာလို့ပြောတာကြောက်ရတာလဲမစ္စရိယရှိရမပါလို့ကဲတော့ငါကောင်းလားအပေါ်ကဒီတော့ကနတော့ခေါ်ကြထူးဆိုင်တာအမနာဆိုးတယ်ဆိုတာပေါ်ရဒါနဲ့ဒကာဓမ္မဘူဒိဥစ္စာတဏှာဝိကကူးချက်ဆိုတေနေ3 4 5 6 7 9ပါတဏှာကြောင့်ပါမယ်ကူးချက်ရှိတယ်ဆရာမင်းတို့သာပရိသတ်မှုမှာမှန်နေတဲ့ဒီသန္တာဒီပြည့်နေတဲ့ပြေတော်တဲ့ပရိသတ်မှုပါ။အဲ့ဒါကို
လည်းမကပါဘူးဒါကလည်းတွေ့ပါဆရာအဲ့တော့မဆုံးဘူးရတော့ဘယ်တော့မှဒီရောက်တော့လာတယ်မယ်ဒါကမလားလာကြဒီလိုမှလည်းကြည့်ဘလို့ဟုတ်တယ်အခုအူရှေ့ပြီလားဘယ်တော့မှလာတယ်အစရဲကမလာဘူးဆိုလို့ရှိရင်ဒီပရိစ္ဆေမူပါပေါင်းတကယ်ကျွဲမှာဘလို့ရှိတယ်တက်လန်းကိုပါအဲ့ဒါအာရုံတရားနာကြတယ်ဒီကျိုးရက်ရှိမင်းနဲ့ရှိတယ်ဒီကဒီပြိဿမျိုးကပါလာတယ်ညာနဲ့ရှိတယ်ဒီကလက်တော့ရှိတဲ့ပုဂ္ဂိုလ်ကဒါပြန်ဒီအိမ်ကြီးကနေပဲသွားပြိဿမျိုးကဟာကြတဲ့ညာဒါပြန်ဆရာကခဏခဏဟောတယ်လူတသိမ့်တွေတော့နားရသူကြီးတရားမရောက်ဘူးလို့ပြောတယ်။ဒါမှမဟုတ်ဘုရားပြောသေးတယ်ကောလာတပြည့်ပဲဖြစ်တယ်နဲ့ဇာရရောက်ရှင်အောင်တဲ့လေဘုရား။ဘုရားပြောသေးတယ်ဟုတ်။ဘယ်နာရလဲမှလည်းတရားလေးခင်ဗျားတို့ဒီဆရာဘုန်းကြီးကမှဒီဖြတ်လန်းမှုမပြတော့ပါဘူးဆိုရှင်ဒီကျွေးပေါ့မှာခင်ဗျားတို့ကမနေဘူး။ပေါ်ရဒီလိုတော့ဒီလိုလွတ်တဲ့ဒကာရမသေရောက်ပါဒီပရိသတ်တို့ကကျွေးတယ်ဟဲ့တရားမှာပါရပေါ်ရဒါဖြင့်ဒကာရမတွေဒီကျွေးကိုခင်ဗျားတို့ဩော်ဒီလိုပန်းလေးယူပါ့အပေါ်ရကလည်းမရောက်ပြတယ်ဘုရားရှင်တို့ကအောင်မြင်ပြီတရားမှာပါတယ်20ဒီတော့ကိုအကြောင်းရင်းတဲ့ကဆွမ်းလေးကြီးဒါကိုကဲမဲ့ရင်းမဲ့ပေါ့ကွာမှန်ပါဗျာဆွမ်းရဆယ်3ချိန်ကြီးဒီပရိသတ်ဘုရားတနေ့ပဲနေတယ်မရဘူးမရဘူးသူပြစ်တာတကယ်နဲ့ကပါရပြစ်ပါတော့သူပြစ်တာဘုရားရတဲ့ဝိပဿနာမရပြန်မလားဝိပဿနာကတော့ဒကာမလေးဖတ်လိုက်တယ်ဗျာကုသိုလ်ရောအကုသိုလ်ရောမကောင်းတဲ့ကုသိုလ်လေဘုံဘွားချိုးပေးမှကုသိုလ်ရယ်သူဆုံးအပေတော်ကအပ